ကျန်ကျွန်းလေးကစပြီးတော့ရွာအသီးသီးမှာအလဲကျကျင်းပနေတဲ့မွန်ပြည်နယ်ချောင်းသွုံမြို့နယ်ဘလူးကျွန်းဒေသကရွာဖျားပွဲတော်ကိုလာရောက်လေပတ်တဲ့သူတွေကအရင်နှစ်တွေကထပ်ပုံများလာတယ်လို့ရွာလို့ကြေးရွာကဒေသခံတွေကဆိုပါတယ်ဖျားပွဲတော်မှာတရက်ကိုတရွာနှုန်းနဲ့ကျေးရွာအတွင်းကအိမ်တိုင်းမှာထမင်းဟင်းအေးအေးဒေသထုတ်ခေါင်းမုံနဲ့မုံမျိုးစုံတို့ကိုလာရောက်လေပတ်တဲ့ဧည့်သည်တိုင်းကိုအဲ့
ကျွန်တော်တို့ရင်ကဒီမပီတလောက်တော့တနေ့ပါပြတ်တာတော့မရှိဘူးပေါ့သူရစီလာရဆိုဟိုဘုရားပွဲရဲ့ဒီနွားလဲလှရဲ့ဘုရားနွားလဲတွေကတော့နည်းနည်းတိမ်ကုန်းနေပေါ့တင်းမရှိတော့ကာခင်ဆိုင်ခင်ဖြစ်တော့အင်းပြီးတော့ကျွန်တော်တို့ဒီယူရလက်ဖွဲ့ပွဲကြည့်တယ်ဘုရားမှာနှစ်ပိုင်းဆိုတော့ဒီရှူတာဦးဘုရားပေါ့ရှူတာဦးဘုရားကိုတက်ပူကြတယ်ညနေပိုင်း၃နာရီလောက်ဆိုတော့စင်မြတောင်ဘုရားစင်မြတောင
တော့နေချင်းပြန်လာရောက်ကြတာမျိုးရှိတယ်လို့လည်းသိရပါတယ်။ဧပြီလ21ရက်နေ့မှာရွာလွတ်ကြီးွာကနေဖျားပွဲတော်နေကြောက်ပြီးတော့22ရက်နေ့မှာတော့ကမာမိုကြီးွာ23ရက်နေ့မှာမူတွန်းကြီးွာ24ရက်နေ့မှာတော့ကညော်ကြီးွာ25ရက်နေ့မှာတော့တောင်စွန်းကြီးွာနဲ့26ရက်နေ့မှာကလွီကြီးွာတို့မှာဖျားပွဲတွေကိုဇက်တိုက်ကျင်းပပြုလုပ်သွားမှာလည်းဖြစ်ပါတယ်။အဲရှင်တရားနဲ့ဆိုရင်ကျွန်တော်တို့ကဖျားလာတဲ့ဒီတိုင်းဘူးတို့မဆိုးဘူး။အလုံးဟိုကျွေးမွေးရပါတော့ဒါသမဲကိုတက်နိုင်တဲ့လောက်ဟိုငုံလေးကျွေးရဲအေးလေးတိုက်တယ်။ဒါပြီးရင်ကျွန်တော်တို့ကဖျားသွားလူဖျားသွားမောပြန်ဖြေးရေအေးပြန်လာတော့ဘူးပေါ့နော်ဒီဖျားသွားလူအကုန်လုံးအချိန်ပြေလို့အိမ်တိုင်းဒီရွာတိုင်းရွာပြီးတွေ့ရတိုင်းတွေ့ရပေါ့နော်ဒီဖျားပွဲတော်ကိုတကြံအကျိုးနေ့ April 23ရက်ကစတင်ပြီးတော့ April 26ရက်နေ့ထိကြေးရွာတွေမှာအလဲကျကျင်းပသွားမှာပါရိုးရလက်ဝေပွဲတွေလှီလော်ပြိုင်ပွဲတွေနဲ့တချို့ကြေးရွာတွေမှာနွားအလပြိုင်ပွဲတွေပါထည့်သွင်းကျင်းပကြပါတယ်